ပါတန်ရင်တိုင်းသတင်းဌာနကပတ်စဉ်တင်ဆက်ပေးနေတဲ့တန်ရင်ချမ်းမအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်မှာတော့မြန်မာနိုင်ငံတလောအပြည်သူတွေကိုကျန်းမာရေးအသိပညာပေးဖို့နဲ့ကျန်းမာရေးဝိသုဒတွေကိုရှင်းပြပေးသွားမှာဖြစ်ပါတယ်ဒီတစ်ပတ်မှာတင်ဆက်ပေးမယ့်အကြောင်းအရာကတော့ဒီတွေးတူယောဂါနဲ့ပတ်သက်ပြီးတော့ဗောလဲရှောင်ရံနေနဲ့ဘယ်လိုမျိုးပြုမှုနေထိုင်သင့်လဲဆိုတာကိုကျွန်တော်နဲ့အတူဒေါက်တာအက္ကာကဆွေးနွေးပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ဆရာဟုတ်ဒီတွေးတူယောဂါဘောလေနော်ဟိုဘာကြောင့်ဖြစ်လာတာလဲဆရာဟုတ်တွေးတူဆိုတာကတော့ကျွန်တော်တို့ကအခုချိန်ဒီဟိုအကြောင်းရင်းရှာလို့မရသေးဘူးဘောနော်ဘာကြောင့်တွေးတူရတယ်ဆိုတာဘောနော်ဟိုအဓိကအကြောင်းအရာကိုပြောပါဆိုရင်လုံလုံလောက်လောက်ပြောလို့ရမယ့်ဟာမျိုးကမတွေ့သေးဘူးဘောနော်ဒါပေမဲ့တွေးတူကျွန်တော်တို့ကဖြစ်စေနိုင်တဲ့အကြောင်းအရာတွေတော့အများကြီးရှိတယ်ဘောနော်ကိုယ့်ရဲ့နေထိုင်မှုကျွန်တော်တို့ပုံစံဘောနော်ကိုယ့်ရဲ့နေထိုင်မှုပုံစံကိုယ်နေတိုင်းသုံးဆနေတဲ့အစားအသောက်တွေအဲဒါရင်းနဲ့ပတ်သက်ပြီးတော့နောက်ပြီးတော့ကျွန်တော်တို့မျိုးရိုးဗီဇာပေါ့နော်မျိုးဗီဇာနဲ့အားမျိုးနဲ့ပတ်သက်ပြီးပဲကျွန်တော်တို့ကဒီတူကဘာကြောင့်ဖြစ်တယ်ဆိုတာကိုကိုယ်ကခံမှန်းပြီးတော့ကျွန်တော်တို့ပြောကြရတာပေါ့နော်ဘာကြောင့်အဓိကဖြစ်တယ်ဆိုတာမရှိဘူးပေါ့အဲဒါကြောင့်ကျွန်တော်ဘာကြောင့်ဖြစ်မှန်းမသိတဲ့ဟာတွေကိုကျွန်တော်တို့ primary hypertension လို့ထားပြီးတော့ယောဂအကြောင်းဖြစ်လာတဲ့ဟာတွေကို secondary hypertension လို့ကျွန်တော်တို့သတ်မှတ်ထားတာပေါ့ဟုတ်ကဲ့ဆရာဒီတူတူယောဂါပေါ့နော်ဘလို့များကွယ်တင်လဲဆရာဟုတ်ကဲ့တွေးမတွေးအောင်ကျွန်တော်တို့ကအဓိကခုနပြောခဲ့တဲ့အထက်မှာပါသလိုပေါ့နော်ကိုယ့်ရဲ့ပြုမှုနေထိုင်ပုံပေါ့ဒီကိုယ့်ရဲ့နေထိုင်တဲ့အလေးကျင့်လေးပေါ့နော်အဲ့တော့ကျန်းမာရေးနဲ့ညီညွတ်တဲ့နေထိုင်မှုပုံစံပေါ့ဘာလို့ဆိုကိုယ်လေးလှူရှာမှုဒါအတတ်နိုင်လို့လုပ်ပြီးပါပေါ့နော်တစ်ချိန်လုံးကျွန်တော်တို့အခန်းတွင်းအောင်းနေရမျိုးနောက်ပြီးလို့ရှိရင်တစ်ချိန်လုံးစပွဲပုံပေါ်မှာအလုပ်လုပ်နေရမျိုးမဖြစ်ပါစေနဲ့ပေါ့နော်နောက်တစ်ခုကကြတော့ဘာရှိအောင်မလဲဆိုလို့ရှိရင်ကျွန်တော်စားတဲ့အစားအသောက်တွေပေါ့စားတဲ့အစားအသောက်တွေမှာကျွန်တော်တို့အငန်တက်များတဲ့ဟာပေါ့တချို့ကမှုစားမှငံမြိုင်ပါငပိမှမဟုတ်ကျွန်တော်ဟင်းညုံမှုမှလည်းပါတာပဲအခြားအသားမုံတွေမှလည်းပါတာပဲနောက်တချို့အစားတောက်တွေမှဆိုလို့ရှိရင်ကျွန်တော်တို့ဟိုတင်းကြီးလေးစားရင်တွေးတူးတယ်လို့အုံးလို့စားရင်တွေးတူးတယ်လို့တကယ်တော့ဒါတွေကအစီအစိမ့်ဆိုတဲ့အထက်မှပဲပါတာပေါ့နော်အဓိကကျွန်တော်စားတက်များတဲ့ဟာပေါ့ဒါကွက်စစ်ကြည့်မယ်ဆိုရင်တော့ဘူတိပါဘို့လीเนาะကျွန်တော်အငန်တက်ဟိုရှာနေတူကြည့်တာလို့တိတ်ငန်လုံးနေဆိုလို့ရှင်တော့မစားဟိုမြန်မြန်မစားတာအကောင်းဆုံးပေါ့လုံးဝမစားနေလို့ပြောတာတော့မဟုတ်ဘူးပေါ့เนาะဟိုအထိုက်သင့်မယ်စားပေါ့ကျွန်တော်နောက်ပြီးလို့ရှင်အကိုရဲ့ပုံမှန်လေ့ကျင့်ခန်းလုပ်တဲ့လေ့ကျင့်တွေလုပ်ပါစားတော့ကိုရှောင်ခြင်းပါအဲဒီထဲမှာမှနည်းနည်းထူးခြားတာအရက်အလွန်ကျွန်တော်တောက်3000ရတယ်ကျွန်တော်တို့ကတူတူယောဂါဖြစ်စေနိုင်တယ်ပေါ့เนาะအဲအရက်အလွန်ကျွန်တော်တောက်3000ကိုလည်းရှောင်ပါနောက်ပြီး secret ကလည်းတွေ့တွေ့နိုင်ပါတယ်ဒါကတော့ diet မျိုးပတ်သက်ပြီးမဲ့ secret ကြောင့်ကျွန်တော်လူကျောင်းနိုင်ရင်တွေထူလာပြီးတော့တွေ့တွေ့တာမျိုးလည်းရှိပါတယ်အဲတော့တွေ့တွေ့ရတဲ့အကြောင်းရင်းတွေကတော့အများကြီးပေါ့လीเนาะပြီးတော့တော့မကုန်နိုင်ဘူးပေါ့အဲတော့အဓိကကျန်းမာအောင်နေထိုင်မှုအတွက်ကိုယ့်ရဲ့အပြုမူနေထိုင်အစားအသောက်ကအရေးကြီးဆုံးပါလို့ပြောချင်ပါတယ်ဗျဟုတ်ကဲ့ဆရာဟုတ်ဒီတွေ့တွေ့ယောဂါပေါ့နော်တွေ့တွေ့ယောဂါဖြစ်လာပြီဆိုလို့ရှိရင်နောက်ဆက်တွဲယောဂါအနေနဲ့ကျွန်တော်ဒီကြောက်ကတော့နှလုံးလို့လည်းဆက်ပြီးတော့ဝင်လာတယ်ဆိုပြီးတော့ကျွန်တော်တို့ဒါအရေးစကားပေါ့လေအရေးထဲမှာဒီလိုပြောနေတဲ့စကားရှိပါအဲ့ဒီအချိန်မျိုး session ပြောပြီးပါဦးဗျာဟုတ်ဟုတ်ကဲ့တွေးတူးပြီးပြီဆိုရင်တော့ကျွန်တော်တို့ကကြောက်စရာကောင်းတာတော့ကျွန်တော်နံပါတ်1ကြောက်ရတာ stroke ပေါ့နော်တွေး lumen တွေးခြင်းပေါ့နော်ကျွန်တော်တို့ stroke ဆိုတာကျွန်တော်လေဖြတ်တာပေါ့နော်လေဖြတ်တဲ့အခါမှာတချို့ကလေဖျန်းတာတချို့ကလည်းလေဖြတ်တာလို့ခေါ်တယ်တကယ်တော့ဟိုဒီဖျန်းတာကိုကျွန်တော် transient ischemic attack TIA လို့ခေါ်ပြီးတော့လေဖြတ်တာကတော့ stroke ပေါ့နော် CVA ပေါ့ cardiovascular accident ဆိုကျွန်တော်တို့ခေါ်တာပေါ့ cerebrovascular accident ပေါ့နော်ကျွန်တော်နှလုံးကိုသွားရင် cardiovascular ပေါ့ခုနောက်ကိုသွားရင် cerebrovascular ပေါ့အဲအဲ့တော့ဒီဟာတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဒီတူးတူးလာလို့ရှိရင်နောက်ဆက်တွဲတွေကအများကြီးရှိမယ်အဲ့ရနေတစ်ဆင့်ဘာဖြစ်လဲဆိုတော့တွေးကြောတွေကျင်းလာတယ်တူးတူးလာတဲ့အတွက်ကြောင့်တွေးကြောတွေကျင်းလာတယ်ကျင်းလာတယ်ဆိုလို့ရှိရင်သူကဘာနဲ့တွဲတဲ့လဲဆိုတော့အဆီများတာပေါ့ခန္ဓာကိုယ်အတွင်းမှာ hyperlipidemia ပေါ့ကျွန်တော်အဆီဓာတ်တွေများနေတဲ့အခါမျိုးတွေမှာဆိုရင်သူကျောနေရင်နေကျင်းလာမယ်ကျင်းလာပြီးရှင်အဲ့နေရင်မှာရှိတဲ့အဆီကလေးတွေပိတ်ထွက်သွားပြီးတနေရာမို့တနေရာမို့သွားပိတ်တဲ့အခါမှာကျွန်တော်တို့က cerebral infarct ဦးနှောက်မှာသွားပြီးတော့သူကျောလေးပိတ်ရင်လေဖြတ်တယ်နှလုံးမှာသွားပြီးပိတ်လို့ရှင်ဘာဖြစ်မလဲကျွန်တော်တို့ရင်မက်တွေအောင့်ပြီးကျွန်တော်ပါလေကျွန်တော်အဲ့ဒါကိုအလွယ်တကူခေါ်တာတော့ဘာလို့ခေါ်လဲဆိုတော့ကျွန်တော် myocardial infarct ပေါ့နော်ကျွန်တော်တို့ပါတယ်နှလုံးပုတ်တယ်ပေါ့နော်နှလုံးအဲ့ဘယ်လိုမျိုးဂျူတီရဲ့နှလုံးယောဂါရတယ်ဆိုတဲ့ဟာမျိုးလေးဖြစ်နိုင်တယ်နောက်တစ်ခါကျတော့ကြောက်ကွက်ကိုသွားနိုင်တယ်ကြောက်ကွက်ကိုသွားတဲ့အခါမှာနှလုံးကသူ့ပုတ်ပြရပုံမှန်သူ့ပုတ်ပြရနှုံးနဲ့ပုတ်နေပေမဲ့ renal artery stenosis လို့မျိုးကျွန်တော်ဒီကြောက်ကွက်ကိုသွားတဲ့သွေးကြောလေးကကျင်းနေမယ်ဆိုလို့ရှိရင်
ကျောက်ကလူတလောက်ပမာဏတော့မရဘူးကျောက်ကပျက်စီးသွားတဲ့တည်းပေါ့ဒီပြင်ဖြစ်နေတာလေကျွန်တော်တို့မျက်လုံးပေါ့နော်မျက်စိမှာရှိတဲ့သွေးကြောလေးတွေမှာတွားပြီးတော့ဒုက္ခပြင်းမယ်ဆိုလို့ရှိရင်မျက်စိအမြင်အာရုံမှာဒုက္ခရောက်နိုင်တယ်အခြားခန္ဓာကိုယ်မှာရှိတဲ့ဘယ်နေရာမှာစူပေါ့နော်ပြုလို့ကြောင့်ဖြစ်နိုင်တဲ့နေရာအားလုံးမှာရှိတယ်ပေါ့ဒီသွေးတိုးသမားတွေပေါ့နော်သွေးတိုးယောဂါတော့တယ်ကြီးကြတော့ဘယ်လိုမျိုးပြုမှုနေထိုင်သင့်ပါလဲခင်ဗျဟုတ်ပထမနံပါတ်1ကတော့ကျွန်တော်ကသွေးတိုးအကြောင်းပြန်ပြောအောင်ပေါ့နော်သွေးတိုးယောဂါသမားလို့ပြောပြီးဆိုလို့ရှိရင်ဘလောက်ကိုကျွန်တော်တို့တွေးတူရဲ့လို့တတ်မှတ်မလဲပေါ့နော်အဲတော့ဆိုလိုချင်တာကကျွန်တော်တို့တွေးပေါင်ခြင်းဘလောက်ဆိုရင်ကျွန်တော်တို့တွေးတူရဲ့လို့ခေါ်ကြလဲပေါ့ရောက်ွက်ထဲမှာငါအရင်တော့ပုံမှန်ချိန်နာ130 140ပတ်ဝန်းကျင်လောက်ရှိတယ်အခုချိန်ကြည့်တာ120ပဲရှိတာတွေးပေါင်ကြနေတာဒါအယူဆမှားတယ်အဲတော့ကျွန်တော်တို့ပုံမှန်လူရဲ့ခန္ဓာကိုယ်မှာကျွန်တော်တို့ချိန်ကြည့်လို့ရှိရင်အပေါ်သွေးလို့ခေါ်တဲ့ systolic တင်တိုင်း systolic pressure နှစ်ခုပေါ့နော်အပေါ်သွေးပေါ့နော်အလူလေကူပြောရရင်တော့အပေါ်သွေးပေါ့အပေါ်သွေးက120နဲ့100ကြား120နဲ့90ကြား120ဖြစ်ဖြစ်မယ်110ဖြစ်မယ်100ဖြစ်မယ်90ဖြစ်မယ်90အထိ120နဲ့90အထိကိုကျွန်တော်တို့ကပုံမှန်လို့သတ်မှတ်မယ်အောက်သွေးကိုကျွန်တော်တို့က90 80 90 60အထိကိုပုံမှန်လို့သတ်မှတ်မယ်အဲ့တော့အပေါ်သွေး120အောက်သွေး80ဆိုတာပုံမှန်အပေါ်သွေးက130အောက်သွေးက90ဆိုရင်ပုံမှန်ဒီလိုတတ်မှတ်မယ်အဲ့တော့ကျွန်တော်နောက်ဆုံးကျွန်တော်တို့ဟို GIC 9အနေနဲ့ပြောထားတာပေါ့နော်ဒီကဘယ်ချိန်မှာကျွန်တော်တို့တူးတူးတတ်မှတ်မလဲဆိုလို့ရှိရင်တဲ့ကျွန်တော်အပေါ်သွေးကို139နဲ့အထက်အပေါ်သွေး139နဲ့အထက်အောက်သွေးက89နဲ့အထက်အဲ့နှစ်ခုပါမှကျွန်တော်တို့ကတူးတူးအဲ့ဒါကို stage 1လို့တတ်မှတ်မယ်ပေါ့နော် stage 2အနေနဲ့ဆိုလို့ရှိရင်အပေါ်သွေးက160နဲ့အထက်အပေါ်သွေးက160နဲ့အထက်အောက်သွေးက130နဲ့အထက်ဆိုရင် stage 2သူကနည်းနည်းအရေးကြီးတယ်လို့ကျွန်တော်တို့သတ်မှတ်ထားတာပေါ့နော်အဲတော့နောက်ဆုံးဒါ GNC9 ရဲ့သတ်မှတ်ချက်ပေါ့အဲ့လိုကိုယ့်ကိုယ်ကိုတွေးတူလားမတူလားသိဖို့အတွက်ကိုကျွန်တော်တို့ကချက်ချင်းမသိနိုင်ဘာကြောင့်လဲဆိုတော့ကျွန်တော်ယုတ်တဲ့စိတ်လူရှာမှုတစ်ခုနဲ့ကျွန်တော်ဂျုံလာတယ်ဂျုံလာပြီးကျွန်တော်တွေးပေါင်လာချိန်တယ်ဆိုလို့ရှိရင်ကျွန်တော်တို့တွေတက်နေမှာပဲခန္ဓာကိုယ်မှာရှိတဲ့ stress hormone တွေအလုံးလုံးနေတဲ့အတွက်ကြောင့်ခန္ဓာကိုယ်ရဲ့လိုအပ်တဲ့သွေးပမာဏကိုပိုပြီးရစေချင်တာပိုပြီးရစေချင်တဲ့အတွက်ကြောင့်သူကဘာဖြစ်လဲသွေးတွေပိုပြီးထုတ်ပိုပြီးရအောင်ပို့ပြီးခန္ဓာကိုယ်ဆဲတွေ organ တွေလိုအပ်တဲ့နေရာတွေကိုရအောင်ပို့ပြီးရတဲ့အတွက်ကြောင့်အဲ့ချိန်မှာသွေးပေါင်ပြန်တက်နေတာအဲ့တော့သွေးပေါင်ချိန်ပြီဆိုလို့ရှိရင်ကျွန်တော်တို့ကပထမချိန်ကြည့်ရယ်ချိန်ကြည့်လို့150 90ဖြစ်နေတယ်အဲ့ဒါကျွန်တော်တို့ကတခါချိန်တာနဲ့သူ့ချက်ချင်းတူးတူးပါတယ်လို့တတ်မှတ်လို့မရသူ့15မိနစ်အနားယူခိုင်းရမယ်15မိနစ်အနားယူပါအနားယူပြီးတော့အေးဆေးဆေးညင်ညင်ညံ့နေပါဒီမှာခင်ဗျားတို့ဘာပြဿနာမှမရှိပါဘူးအားလုံးအဆင်ပြေနေပါတယ်ဟုတ်ခဏနားပါအချွေတောက်ပါသို့မဟုတ်လို့ရှိရင်ရည်လေးတောက်ပါသူ့နားခိုင်းမယ်ဒါမှမဟုတ်လေလျောင်းအိတ်ဆက်ခိုင်းမယ်ဒါနဲ့အိတ်ဆက်ခိုင်းပြီးတော့မှခဏနေလို့15မိနစ်နေလို့မှအကဲသူ့အဆင်ပြေသွားပြီဆိုတဲ့အချိန်မှာတခါပြန်ပြီးတော့တိုင်းမယ်ဒါပေမဲ့သူ့ပေါ့ညင်တိုင်းတဲ့အချိန်ကအဲ့ချိန်ကြလို့ရှိရင်ခုနတိုင်းတဲ့ပမာဏနဲ့နောက်ထပ်ထပ်တိုင်းတဲ့ပမာဏအတူတူပဲဖြစ်နေပြီဆိုလို့ရှိရင်တော့သူ့ကိုကျွန်တော်တို့တွေးတူးတန်နေရတယ်ကိုကျွန်တော်တို့ထည့်တယ်ဒါတော့တန်နေရအဆင်မရှိသေးဘူးသူ့အရင်တော့ကသူ့တွေးရဘယ်လောက်ရှိတယ်ကျွန်တော်မသိဘူးအရင်စေကန်းပုံမပြဘူးတဲ့လူတယောက်ဆိုလို့ရှိရင်တော့ကျွန်တော်တို့ကသူ့ကိုကျွန်တော်တို့ကအရင်ကဒီလောက်ပဲရှိတာအခုဒီလောက်ဖြစ်နေတယ်တစ်ချိန်တိုင်းနဲ့15မိနစ်နားတယ်နောက်တစ်ချိန်နဲ့ဒီလိုရှိရဆိုလို့ရှိရင်တော့သူ့တွေးတူးရလို့ကျွန်တော်တတ်မှတ်မယ်အဲ့ဒါဆိုဖြစ်စီကျင်တာကတော့ကျွန်တော်ကတွေးတူးရှိမရှိဘူးသိဖို့အတွက်ကိုယ်တိုင်မဆုံးဖြတ်ပါနဲ့အခုကကျွန်တော်သူ့ပေါင်တိုင်းနဲ့ကျွန်တော်ကရိယာတွေအမျိုးစုံပေါ်နေတချို့သူလက်ကောက်ဝင်မှာပတ်တဲ့ဟာတွေရှိတယ်လက်မောင်းမှာပတ်တဲ့ဟာရှိတယ်အမျိုးမျိုးပေါ့နော်တချို့သူနိုင်နေတာမှာကျွန်တော်တို့ Apple Watch တွေမှာတိုင်းလို့ရတယ်ဆိုပြီးလုပ်နေဒါတော့အကောင်းဆုံးကလက်မောင်းမှာကျွန်တော်ပတ်ပြီးတိုင်းနေဟာအကောင်းဆုံးပဲအဲ့တော့ကိုယ့်ကိုအိမ်မှာဝယ်သုံးမယ်ဆိုလို့ရှင်လေလက်မောင်းမှာပတ်တဲ့ဟာကိုပဲသုံးမှာပေါ့လက်မောင်းမှာပတ်တဲ့ဟာကိုကြည့်ပါပထမတစ်ချိန်ချိန်ကြည့်ပါချိန်ကြည့်ပြီးလို့ရှိရင်လေကိုယ့်ကိုချိန်ပြီးလို့ရှိရင်15မိနစ်နားလိုက်ပါကိုယ့်စိတ်ကလောကကိုတည်ငြိမ်သွားပြီဆိုလို့ရှိရင်ညမှာတစ်ခါပြန်ချိန်ကြည့်ပါအပြန်ချိန်ကြည့်လို့မှခုနအတိုင်းပဲဆက်ဖြစ်နေပြီဆိုလို့ရှိရင်တော့နီးစက်ရဆရာဝန်တိုင်းပြန်ပြီးတော့တွေးကြည့်တောက်တင်မှတောက်တင်အဲ့လိုမျိုးကျွန်တော်တို့တိုင်ပြန်ပြီးတော့မှဆက်တောက်တင်တယ်ပေါ့နော်တွေးကြစီအဲ့ကြောင့်မတွေးလို့ရှိမရှိဘူးကျွန်တော်တို့ကပထမဆုံးကိုယ့်အနေနဲ့မဆုံးဖြတ်ပါနဲ့တကြွနဲ့ကျွန်တော်တို့ကျမရေကူတာမှုပြီးတဲ့လူတရားရောက်နေတော့ဆွေးနွေးတိုင်ပင်သင့်တယ်ပေါ့နော်အဲ့တော့
တွေးတူရှိပြီဆိုလို့ရှိရင်ရောကျွန်တော်ကခုနကမိထားတဲ့စကားအတိုင်းပြန်ပြောရမယ်ဆိုတော့တွေးတူရှိရင်ဘယ်လိုရီဆောင်းအောင်လဲရှောင်းအောင်လဲပေါ့နော်အဲ့တော့တွေးတူတွေကကျွန်တော်ကတွေးတူတဲ့အစားတွေမစားနဲ့ပေါ့အဓိကခုနပြောရတဲ့အထက်မှာပါပြီးသားပဲကျွန်တော်အငင်တက်များတဲ့ဟာတွေမစားအောင်အဲ့ဒါမှစားပါတယ်လို့ဟင်းညုံမုံပါတယ်ဟင်းခတ်မုံပါတယ်ငံများကြီးပါတယ်ကျွန်တော်တို့နိုင်ငံမှာမလွဲမလျှောက်တာငပိပါမယ်နော်နောက်လို့ရှိရင်အစီအစိတ်နေပါမယ်အဲ့တော့ဒါတွေကိုကျွန်တော်တို့ကရှောင်းရမယ်ကိုလည်းလှူရှားမှုနေ့စဉ်အတက်နိုင်ဆုံး15မိနစ်ပဲရရအနိုင်ဝက်ပဲရရအတက်နိုင်ဆုံးကိုလည်းလှူရှားမှုလေးရှိနေရမယ်နောက်ပြီးကျန်းမာတဲ့အစာတောက်လေးစားရမယ်အစီအစိတ်လေးရှောင်းမယ်အငန်လေးကိုဖယ်မယ်ဒီလိုမျိုးနေနိုင်မယ်ဆိုလို့ရှိရင်တော့တူတူကာဝယ်ပြီးသားရမယ်လို့ထင်ပါတယ်ဗျအခုဒီဆရာဖြေချပြီးတော့လည်းတော့လေဒါတတော်ပြည့်ပြည့်စုံလည်းရှိပါတယ်ဆရာဒီကျွန်တော်မေးတဲ့မေးခွန်းတွေအပြင်ဆရာအနေနဲ့တိကျပါများဖြေပြီးတော့ပြောကြားချင်တာများရှိပါသေးတယ်ခင်ဗျဟုတ်ကဲ့โอเคကျွန်တော်တို့တွေးတူကိုကိုယ်တိုင်မဆုံးဖြတ်ပါနဲ့ပေါ့เนาะဒါအားလုံးပေးခြင်းနဲ့ message ပါအဲ့တော့ကျွန်တော်တွေးတူဖြစ်ပြီဆိုလို့ရှိရင်ကျွန်တော်ကတွေးတူကလည်းကျွန်တော်ကပျောက်မယောဂါမဟုတ်ပါဘူးအဲ့ဒါဒီထက်မတိုးလာအောင်ပဲကျွန်တော်ကထိန်းထားနိုင်တဲ့စီးနေပဲထိန်းထားမယ်သဘောထားပေါ့เนาะအဲ့ဒါကြတော့ဒါပေမဲ့တွေးတူရှိမရှိကိုကိုယ့်ကိုတေချာအောင်တော့အနည်းဆက်ဆုံးကျမ်းမာရေးစောင့်ရှောက်မှုပေးနိုင်တဲ့လူတစ်ယောက်နဲ့တွေ့ပြီးတော့တွေ့ဆွေးနွေးပါအဲ့တော့စီးတောက်တဲ့မီဆိုတဲ့အချိန်ကျမှစတော့ပါပေါ့เนาะအဲ့တော့ကျွန်တော်တို့ကတူတူယောဂဖြစ်ဖြစ်စီဂျူယောဂပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ကျွန်တော်အဲ့ဒီယောဂတွေကကျွန်တော်အရင်ဆုံးတော့ကိုကိုယ်တိုင်မဆုံးဖြတ်မိဖို့ရည်ကြီးပါတယ်။အော်ငါမိတော့တူတူရှိတာပဲငါလည်းတူတူမှာပဲဆိုမဟုတ်ဘူးပေါ့နော်။မျိုးရိုးရှိတယ်လည်းတူးနေတာမဟုတ်ဘူး။ကိုယ့်ရဲ့နေထိုင်မှု lifestyle နဲ့လည်းကွာတယ်ပေါ့။အဲကြောင့်ငွေရေတွေကကျွန်တော်လေ့ကျင့်ခန်းလုပ်တဲ့အလေ့ကျင့်ကျွန်တော်မြန်မာနိုင်ငံမှာကျွန်တော်နည်းပါတယ်။အဲ့တော့ငွေစင်ကလေးဘဝတွေကလေ့ကျင့်ခန်းလုပ်တဲ့အလေ့ကျင့်ကိုမိပါတယ်ကစနေတကြာတုံတင်ပြီးတော့အဲ့အရာလေးကိုကြိုးစားပြီးကြပါပါเนาะအလေးချိန်လေးကျွန်တော်လုပ်စီခြင်းပါတယ်ကိုလေးလှူရှာမှုရှိနေခြင်းဟာကျမ်းမာခြင်းတစ်ခုပဲပေါ့เนาะအဲ့တော့နောက်ပြီးလို့ရှိရင်ကိုတူးတူးလာပြီဆိုလို့ကိုကူကိုထင်လာပြီဆိုလို့ရှိရင်တော့အနည်းဆက်ဆုံးကျမ်းမာရေးဆောင်ရှားမှုပေးသူနဲ့တစ်ချိန်တော့အနည်းဆုံးပြပြီးတော့ဆွေးနွေးတိုင်ပင်ပြီးမှစီကိုတောက်ပါလို့ညွှန်ကြားခြင်းပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကျေးဇူးပါဆရာဟုတ်ကဲ့ကျွန်တော်တို့ဒီအခုဆွေးနွေးပေးသွားတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဒီပြည်သက်တွေအနေနဲ့လည်းနှစ်သက်လိမ့်မယ်လို့ထင်ပါတယ်ခင်ဗျဟုတ်ဒီကျမကြီးနဲ့ပတ်သက်တဲ့ဘူးတူတာတွေနဲ့ဒီကျမကြီးနဲ့ပတ်သက်တဲ့တည်တင်တည်ထိုက်တာတွေကိုကျွန်တော်တို့အနေနဲ့ဆက်လက်ပြီးတော့တင်ဆက်ပေးသွားဖို့ရှိပါတယ်ပြည်သက်အနေနဲ့ဆောင်မကြီးရှူကြဖို့လည်းဖိတ်ခေါ်ပါတယ်ကျွန်တော်တို့ရဲ့ဒီအစီအစဉ်ကနေပြီးတော့လည်းပြည်သက်တွေတည်ချင်နေတယ်ပေါ့လေနော်ကျမကြီးဘူးတူတာတွေကိုလည်းမေးမြန်းသွားလို့ရပါတယ်ခင်ဗျဟုတ်ကဲ့ကျေးဇူးတင်ပါတယ်